ဤသောသူဆိုရဲအမေရိကဒီကိုလိုနီစနစ်အောက်မှာပေါ့ကျွန်တော်ရခိုင်နေတာအခုရပင်ခွင့်တွေကိုဟိုမရခဲ့တာကြာပါပြီခံစားရရခိုင်နေတာအောက်နေဆိုပေမဲ့တရားစရပေါ်များတယ်ဆိုပေမဲ့အရှင်းဆုံးပြည်နယ်ဖြစ်နေတာကတက်တည်ပြနေပါတယ်အဲ့လိုကိုကျွန်တော်ကနိုင်ငံရေးအားဖြင့်ပေါ့နော်ကျွန်တော်ကူစားဖို့လုပ်ခဲ့ရတယ်အဲဒါပေမဲ့လက်တွေ့မှာမအောင်မြင်ဘူးအဲအဲ့ဒါကသူတို့ပြည်ရဲ့တင်ခန်းစာကမင်းတို့မှအင်အားမရှိရင်ဘာမှလာတောင်းလို့မရဘူးဆိုရဲပင်ခန်းစာကိုပေးလိုက်တယ်ဟုတ်ကဲ့တာလီစောပါခင်ဗျာအခုရခိုင်တက်တော်ကမြို့တော်စစ်တွေနဲ့အနီးဆုံးမြို့တွေဖြစ်ကြတဲ့ပုံနံကျွမ်းအခုဆိုရင်ရသစ်တော်မြို့ကိုလည်းသိမ်းပိုက်လိုက်နိုင်ပြီဆိုတော့ရခိုင်တက်တော် A အနေနဲ့နောက်ထပ်စစ်တွေမြို့ကိုဝင်ရောက်တိုက်ခိုက်နိုင်တဲ့အခြေအနေကိုရောက်ရှိလာပြီလို့ပြောလို့ရပါသလားခင်ဗျာကျွန်တော်တို့အဲ့ဘက်မှာပေါ်ရခိုင်ပြည်နောက်ပိုင်းဘက်မှာဘူးတော်မောင်တော်ရသစ်တော်စစ်တွေအဲ့ဒီလေးမြို့ဒါကယူလီဘက်ကတိုက်နေတာရှိရဲ့ရသစ်တော်မြို့ကတော့သူတို့သိမ့်ပိုင်းလိုက်ပိုင်းပြီးပြီးတော့တော့ပြင်ရတာလည်းတွေ့ရတယ်။ဆိုတော့တစ်ဖက်မှာရစ်စ်တွေကိုဝိုင်းပတ်ထားတဲ့ပုံတော့တစ်ဖက်မှာပုံနှကျွန်းရဲ့ရသေးတော့သူမျိုးဖက်မှရှိရပါ။အဲ့လိုအရှင်နေမျိုးဆိုတော့ဟောဒါရစ်စ်တွေမျိုးထဲကိုရွယ်လေးတက်တွေဝင်ဖို့ပဲကြံတော့တယ်ပေါ့။အဲ့လိုဆိုရင်အခုလည်းပဲအဲ့ဒီမျိုးဆိုတော့တွားရမှာပေါ့နော်။ကြည့်တွေ့မှုတွေရှိရဲ၊လက်မကြီးတွေပြည့်ပြားရှိရဲလို့ပြောသိရပေါ့။အဲ့တည်းဝင်ဝင်ဒီရှက်ရှိဘယ်ရှိတိုက်ရမလဲပေါ့နော်ကျွန်တော်တို့လည်းအဲတရင်နားစွနေတယ်အဲဖြည်းဖြည်းတိုက်ပွဲတွေဘယ်တော့ဖြစ်လာမလဲအဲဆိုတော့တော့ဒီစစ်ကောင်စီတပ်တွေကတော့မြို့ထဲမှာအမခါအာသူတို့စခန်းတွေပဲပြုတ်ချင်းတွေအဲ့လိုလုပ်နေတယ်လို့တော့ကြားရပေါ့ဟောဒါနဲ့ပထူအနေစားရစစ်တွေဆိုတာမြေပြအဲ့ဒီဒီလို view ကုန်းတွေပါလို့အခိုင်အမာတိဆောက်ထားနိုင်တဲ့အနေအထားမျိုးမရှိဘူးဟောမြေပြဖြစ်နေအဲမြေပြဆိုတော့အရှိမကြီးပေါ်တော့ဒီ ULA ကလက်နေကြီးတွေနဲ့ပြစ်ခတ်နေတဲ့အနေအထားမျိုးရှိတယ်။အဲပြီးတော့ဒါကစစ်တပ်မျိုးဆိုတာရေပတ်တွေဝိုင်းနေတဲ့မျိုးလို့ပြောလို့ရတယ်။ဘယ်များဝင်စစ်တပ်မျိုးကိုဝင်လို့ရတဲ့အနေအထားမျိုးရှိတယ်။အဲပြီးတော့အဲ့တက် area တွေကိုတော့ ULA ဘက်ကတိုက်မယ်ဆိုရင်တော့သူတို့ရဲ့အင်အားအရှင်တွေကိုကြီးပြီးတော့စစ်တပ်မျိုးကိုဘယ်အရှင်တိုက်တိုက်အဲသူတို့ကတိုက်စစ်ဖွင့်လို့ရတယ်။စစ်ကောင်စီကတော့ခံစစ်အနေအထားနဲ့အသိပညာတွေကိုကျွန်တော်တို့သိရတယ်ပေါ့။အဲဒါမဲ့အဲ့လိုဂျူအကုန်းတွေဆိုအခိုင်အမာစကားမဟုတ်တဲ့အတွက်တောက်ခံနိုင်လို့ဆိုတော့ရရှိမှာမလွယ်ဘူးပေါ့။တော်တော်လေးတခုတော့ရှိတာပေါ့စစ်တေကမြို့တော်ဖြစ်တယ်။ခိုင်ပြည်ရဲ့မြို့တော်ဖြစ်တယ်။သူတို့အဲ့ဒီပုံရိပ်ပေါ်မှာစစ်ကောင်စီကအသေးအလဲကောက်ွယ်နိုင်တယ်။ပြီးတော့မြို့လူထုလူရည်များတယ်။ပြီးတော့ခုနကပြောသူမြေပြန့်ပေါ့မြို့ဖြစ်နေတဲ့အတွက်နဲ့ပြည်သူတွေကိုအများကြီးတားဆီးထားပြီးတော့စစ်ရေးပြတ်မှတ်ထားပြီးတော့စစ်ကောင်စီကလက်တုပ်ပြလာနိုင်တယ်။ဘူးတော်မှာတိုက်ပွဲမဖြစ်ဘဲနဲ့ရေးကိုပြစ်တာလို့နော်အဲ့လူနေရကောကိုပြစ်တာလို့လုံနေရင်တော့တိုက်ပွဲဖြစ်လာပြီဆိုရင်တော့ဒီပြည်တက်တွေကိုဟိုထက်ပေါ့နော်ပြည်သူကိုပဲဒုက္ခပြဖို့များတယ်အဲ့လိုရှင်ဒီမျိုးကိုတော့ USA ဖက်ကလည်းသုံးသပ်စဉ်းစားမိပြီမယ်လို့တော့ကျွန်တော်ထင်တယ်အဲ့ဒါကြောင့်အချိန်မရွေးတိုက်ပွဲဖြစ်နိုင်တယ်ဆိုရင်လည်းအနည်းနဲ့အညာပေါ့နော် USA တွေဘယ်ရှိမှတိုက်ရှိဖွင့်မလဲသူတို့ပြည်သူလူထုကိုဘယ်လိုဟိုအသက်ညာဆုံးအဲ့ဒါတိုက်ပွဲထဲမှာကြားညီမညာအောင်လုပ်မလဲဆိုတော့ပိစတွေကတော့အဲ့ဒီထက်ကလည်းစဉ်းစားလိမ့်မယ်သူထင်တယ်ဗျရှုံပြောရရင်တော့တိစေကတော့အများအားဖြစ်ဖို့အသိအနေထားကိုရောက်သွားပြီအခုတော့မောင်တော့ကြာပြီဆိုရင်တော့ပို့ပြီးတော့ဟိုဒီလိုအရှင်နေမျိုးကဖြစ်လာဖို့ညှော်လင့်လို့ရတယ်အခုတောင်မှစစ်တင်းထဲမှာလူတဝက်မရှိတော့ဘူးစစ်သေးလျှောက်သွားရတာပေါ့နော်တိုက်မယ်ဆိုရင်သူတို့အနေနဲ့ဆုံးဖြတ်ပြီးတော့တိုက်ဖို့ပဲကြံတော့တယ်အဲတိုက်တိုင်းလည်းနိုင်နေတဲ့အတွက်အဒီအရှင်နေမှာဒါစစ်တွေရဲ့အထူးအနေထားပေါ်မှာဒီလိုကြီးကကောင်းကောင်းတိုက်ပြီးတော့တိုက်နိုင်တယ်အနိုင်ရအောင်လုပ်နိုင်တယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကြည်လီပူပေါင်းတိုက်ခိုက်နေတဲ့ဂျာကစစ်ကောင်စီကိုတိုက်ဆက်ဖွင့်ပြီးတော့ပြန်တိုက်လာနိုင်တဲ့အပြင်မျိုးနွေကိုခုကိုသိမ်းပိုက်ထားနိုင်တဲ့ရခိုင်တက်တော်ရဲ့အခုလိုဇန်းဆောင်ရမျိုးနွေဆိုရင်ရခိုင်ပြည်ကကျန်တဲ့မျိုးနွေအားလုံးကိုထိန်းချုပ်ဖို့အတွက်တိုက်ခိုက်လာနိုင်ပါသလားအဲ့ဒီပုံမှန်ဆရာဘယ်လိုမြင်ပါသလဲခင်ဗျာရခိုင်တက်တော်အင်းနဲ့တော့အင်အားအပြည့်ရှိရပေါ့ကျွန်တော်စီးအင်အားဆိုရင်ကိုဒေသမှာတော့စစ်ကောင်စီကအများကြီးပါတော့နော်စစ်ကောင်စီအရေးတစ်ချက်အများကြီးပါတယ်လက်နိုင်လက်နဲ့အင်အားအကြီးကြီးလေးအဲ့ဒါမျိုးမပြည့်စုံတာရှိမယ်အားနေတာရှိမယ်အဲဒါမဲ့ဒီတပ်ဖွဲ့ဝင်အားနော်အေးစစ်သားတွေကအာဘောဒီဟိုင်းဒီတပြည်လုံးကိုထိန်းနိုင်တဲ့အင်အားရှိရင်အင်အားရှိရဆိုတဲ့နေရာမှာတစ်ဖက်စစ်ကောင်စီတပ်သားတွေနဲ့ဒီဘက်ကတပ်သားတွေနဲ့ကခံယူချက်ချင်းလဲကွာတယ်အဲလုံနိုင်မဲ့အရွယ်စားနော်သူအသက်အရွယ်စားလဲကွာတယ်ဆိုတော့ဟောသူတို့တရားလုံးမှာဒီကတရားလုံးအဲ့ဒီပုံစံမျိုးဖြစ်နေတာပေါ့နော်ဟိုတိုက်အဲတဲ့ခါမှာတိုက်ဆစ်ဖွင့်နိုင်တဲ့အနေအထားပေါ့ရှင်းနေရှင်းမတူဘူးပေါ့ဟောဒါကြောင့်ရွယ်လေးကတော့သူ့အင်အားနဲ့သူ
kind of you don't tell you yard, tell you yard, which is on me. I'm a type of two, yeah, she in the abono, do you have Juaya, Ada, who did you take for Lutara, she, because through C. Abono, or the Pinsuavio, Pinsuavio Lunia, let's see, and through she never would do or do Pidu Lemonia, and the Sigazania or Simaba. Barrios are a digger, a yeji, a checker, kind of you. စေကောင်းစီကိုတအားမုန်းတယ်ပေါ့နော်ဒါဘာလို့မုန်းလဲဆိုတာဒုက္ခပေးနေတဲ့အဖွဲ့အစည်းတို့မြင်နေအဲယူရလေးအေးကြတော့အများကြီးထောက်ခံကြတယ်အဲအဲ့လိုရှိနေမျိုးကလည်းအဲဒါစေကောင်းစီစေရှင်ဖို့အတွက်အဓိကအချက်ဖြစ်တယ်ပြီးတော့ယူရလေးအေးကတော့အဲ့ဒီပုံမှာဒီခိုင်းမျိုးနယ်မှာဆိုတော့သူကတိုက်စစ်ဖိမဲ့ဆိုရင်ဖွင့်လို့ရတယ်အဲဒါမဲ့ကုနာလိုပြည်သူတွေမနစ်နာအောင်တော့လူဖက်ကစဉ်းစားကောင်းစ
satisfied. ไอ้เรื่องนี้ก็ชิคามิโอที่พี่ตัวเต็งอยู่แบบพี่เด็กไอ้เต็งอยู่ว่าพี่มินทันทันไต่เดือดสุดเลยมาเลยไอ้ลูกมาไต่ขิงไอ้ล้านเนี่ยชีวิตเราตู้เนี่ยเนี่ยไอ้ที่เรามาเสียตะกุบเนาะนะผมก็ไปสู้พี่เราไปสู้พี่เราตัวท้าละพี่เด็กแต่ยังไม่ได้มีสู้เอาพี่ตัวละบ่คุยเช่นนี้มาเลยตู้เนี่ยไอ้ลูกท้าเรามีอยู่หรือไม่บ่เลยคันมีตาวมาที่ตู้เนี่ยเนี่ยเดี๋ยวซีเอ็มโฮยตาวมาอุชุย เจ้าจ้าสิเนี่ยพี่พี่ตุลุอ้อจ้าสมมุติอะไรสิเนี่ยตุลุเนี่ยอาณาบุปนะฉันจะทาร์ลิสิเนี่ยแล้วไปตรงนี้เนี่ยเปลี่ยนเนาะตรงนี้เนี่ยอะไรจันทร์ตีบีโร่มาจ้าวตีสิฟุมีโร่ตุลุพี่ทาร์ลิสไปตายบ่เนาะใครที่พี่ตุลุสิ่งของสิตาฟูรีตุลุตีชงไปสุดเลยตายตุลุพี่ตุลุลูกตัวมาวะลูกตัวมีอะไรเอาเงินเนี่ยสุดแล้วไอ้ที่ผมทำอยู่เนาะตีบีโร่ตุลุสิงกะละเชนิโกจีบีโร่สิงสวยนั่นเดียวจังสิเนี่ยไปไม่สวยสิเนี
เอเลทีโกจ่ายออกตรงนั้นเดี๋ยวปล่อยไหนบาดล่ะครับเนี่ยถ้าเราจะบมาบีเนี่ยงานนี้สิสินเนี่ยเสร็จสนิทแล้วไอ้พวกอินาก้าวมั้ยไอ้พวกใต้สิตี่ปูไปแล้วဟိုဒီတော်လိုင်းတော်ဖွဲ့တွေကလုံနိုင်မယ်ဆိုရင်ဒီဘက်မှာတော့ပူပြီးတော့များများဆန်းဆန်းဒီဘက်မှာလည်းပူပြီးတော့အားနည်းသွားမှာပေါ့အဲဒါကြောင့်အဲ့ဒီခဏလေးရှိတ်ဆဲပြီးတော့ကျွန်တော်တို့ကတွေးရမှာပေါ့တိုက်ပွဲရဲ့အခြေအနေကိုအဲ့ဒီဘက်မှာပူပြီးတော့ဖြစ်ထားမယ်ဆိုရင်ဒီဘက်မှာလည်းပူပြီးတော့အားမြင့်ပြီးတော့တွေးတိုက်ရင်ပူပြီးတော့ဟိုမြန်မာပြည်ရဲ့အတိုင်းပေါ့စစ်ကောင်စီတပ်ဖွဲ့တွေအားလုံးကိုအများဆုံးပြုလို့နဲ့ရှင်ထုတ်နိုင်မှာပေါ့ဒါဒီခိုင်ပြီးတဲ့ကအဲ့လိုရှိနေမျိုးရှိပါတယ်တော့ဒီလိုအခြေအနေမျိုးမဖြစ်လာဘူးဆိုရင်တောင်မှเนาะကျွန်တော်အေကတော့ဟာသူတို့အရင်လည်းပဲအဲဘာဒီမှာတော်လာနေတက်ဖွဲ့တွေမပေါ်ခင်ကလေးကလည်းပဲကြည့်ရတဲ့တိုက်တာတောင်မှအဲသူကတောင်းခံနိုင်တယ်အဲစီအောင်မြင်မှုကိုလုပ်နိုင်တဲ့အနေအထားမှာအခုချိန်မှာဆိုတော့ပို့ပြီးတော့လုပ်နိုင်တာပေါ့နော်အေတက်တို့ရဲ့အဲဒါအောင်မြင်မှုကလည်းပြည်သူတွေအားလုံးကကြိုဆိုနေတဲ့အနေအထားဆိုရှိနေပါမှာအဲသူတို့အနေနဲ့ကျွန်တော်ထင်ပါတယ်စီအချင်းတော့ဟောရခိုင်ပြည်ကိုထိနိုင်တယ်လို့ထင်တယ်စီအချင်းထိနိုင်ပြီဆိုရင်တော့ကျွန်တော်ကဒီအုပ်ချုပ်ရေးတရားစီရင်ဆိုတာပူရဲပါလာမှာပါ။ဒါဆိုတော့အဲ့ဒီကိစ္စတွေကအာမျိုးတွေကိုမသိခင်ကတည်းကနေဒီမှာသူတို့အထိုင်ကျပြီးသားအာသူတို့အဲ့ဒီစနေပတ်ပြီးတော့အကျောင်းဝင်လုပ်ပြီးသားဆိုတော့တိတ်ပြီးတော့မခက်ဘူးလို့ထင်ပါတယ်။အဲ့ဒီကိစ္စကိုထိန်းဖို့အတွက်သူတို့မှာအရှင်နဲ့အရှင်ခါကိုပဲသူတို့စောင့်တာဖြစ်နေမယ်။အဲ့လိုမဟုတ်ဘူးဆိုရင်တော့သူတို့ဖန်ထားသလိုပေါ့နော်25လာမယ့်25ဟာအဲ့ရခိုင်ပြည်ဟာလုံးဝသူတို့လက်ထက်ကိုရောက်သွားနိုင်တယ်လို့မြင်ပါတယ်ရောက်ခဲ့ရခိုင်ကတော့တိမ့်ပိုက်ထိန်းချုပ်ထားတဲ့မြို့တွေကိုစစ်ကောက်စီကအကြောင်းမဲ့လက်နေကြီးနေပြစ်တာတွေအချိန်ခါမရှိလေကြောက်ကနေဘုံကျေးတိုက်ခိုက်မှုတွေပေါ်ဘယ်လိုမျိုးမက်ချပြုရှင်ပါသလဲခင်ဗျအဲ့ဒါတော့သူတို့မှအဲ့ဒီမြင်းဆိုးတွေပေါ့ဒါအကျိုးမနိုင်နေရကန်တော့ကျိုးမနိုင်ခြင်းမရှိတော့အဲ့ဒီဖြူပါပေါ့နော်ဘာမှမဆိုင်နဲ့ပြည်သူတွေကိုစစ်ရေးပြစ်မှအဖြစ်ထားတဲ့ဖြူပါပေါ့ဒါမင်းမလုပ်မယ်မင်းအဖြစ်လုပ်တယ်ဆိုတဲ့ပုံစံမျိုးပေါ့အဲလိုကလေးစားရှိတဲ့အလုပ်မျိုးဟောဒါစဉ်းစားအမိတို့ကြိုးကြော်ပြီးတော့လက်တွေ့မှာလူဆိုးမိုက်တိုင်းဘောနော်ဟောဒါမဲမဲမြင်ရတော့ဒုက္ခတဲ့ပုံစံမျိုးရှုံးမဲမဲတဲ့ပုံစံမျိုးအဲ့ဒါတော့နေရာတိုင်းမှာလုပ်နေတယ်အခုမှမဟုတ်ဘူးလုပ်လာတာကြာပြီပေါ့အဲ့ဒီပုံစံမျိုးအဲ့ဒါဘာလဲဒီလိုဆိုတော့ကလေးစားရှိတဲ့ပုံစံမျိုးပူတူလာတယ်ပေါ့ဟောဒါကြောင့်သူတို့အရင်ကလည်းသူတို့ဟိုပြန်လာရှင်မင်းမွေးရီမှာတော့မပြောရတင်ပါတယ်အဲဒါမမရှုံးမနေမျိုးစီကိုလေနဲ့ပြင်မဲ့ပုံကျဲမဲ့ဆိုတဲ့ပုံစံမျိုးအခုလည်းတနိုင်ငံလုံးမှာအဲ့ဒီပုံစံမျိုးလုပ်နေတယ်ပေါ့နော်ဒီပါပြီဘယ်မိရှူတာတို့ပုံကျဲတာတို့လူစုတွေပဲပြင်မှတ်ထားပြီးတော့လုဆောင်နေတာတို့ဒါနေရာတိုင်းမှာတွေ့နေတဲ့ကိစ္စဖြစ်တယ်အဲ့လိုလှုပ်ရှင်အားဖြင့်သူတို့က
ဟုတ်ကဲ့တာလီစောပါခင်ဗျာအခုရခိုင်တက်တော့ကဒီလူလူစုကကြောက်ရွံ့ပြီးတော့နောက်တော့သွားမလားအဲ့တော့ဒီတော်လိုင်းတက်ဖွဲ့နဲ့အဆက်တွေဖြတ်လိုက်မလားဒါမှမဟုတ်ဟိုအဲ့ဒီတက်ဖွဲ့တွေကသူတို့နဲ့ပူးပေါင်းပြီးတိုက်မလားဆိုတော့အဲ့လိုမဟုတ်ဘူးပြအဲ့လိုလုပ်တဲ့အတွက်ဒီလူကနားလေဒါငါတို့ဘာမှမဆိုင်ဘူးငါတို့ဒုက္ခပေးတယ်ဒါကြောင့်တခါစစ်စစ်ဆိုတာကိုပြည်သူကပို့ပြီးတော့
ก็ประเทศที่เชื่อเจ้าเชื่อชาอาณาจักรช่วงนี้ก็นี่ตรงนี้ลีเดอร์อะไรอ่าเอ็มเนี่ยประมาณช่วงที่ไรอังกฤษช่วงที่ไรญี่ปุ่นช่วงที่ไรสิช่วงที่ไรอ่าลูกก็กูพี่เนี่ยกูแฟนพี่เนี่ยอเมริกาเจ้าส่งตัวเองเก่าอ่าแต่กูอยากเป็นคนดีกว่าส่งช่วงตัวเลยปุ๊บไอ้เอ่ออันนี้ป้อมยาสัวอ่าที่ปีต้องรู้สึกเลยน่าสงสารปีต้องรู้สึกเลย อันนี้ค่ะอ่าที่กรุณาสิเอามาบอกจะรู้จะใครนี่ฮะอ่ะกูอยากเป็นคนดีกูไม่อยากให้เจ้าอะไรเอ้ยคนที่อายุขันนี่เขาไม่สูงแม้แต่ยังจะได้ป้อมยาเลยสูงแม้อาชีพส่งปีเนี่ยพี่นี่ละก็ติดใจนี่วะไอ้เราอยู่จะรู้ว่าไหนกันยี่อาทิตย์บ่เนาะจะรู้กูจะรู้ลูกเขยอะไรไอ้ดามันเล็กดีมาเอาเงินไอ้เราดูดูที่จะติดขันอะไรนะไม่รู้มาเอ้ยอาชีพบ้ามาอ่าหลังต้องดูไม่เอาสูงแม้ติดขันเราปีเลย เออเราแต่งงานแล้วไม่คุยอดีตพอแล้วเนี่ยมาดูเอ้ยอาชีพมาดูเที่ยวรู้ยามเองมาดูต้องเอาอยู่ยามเลยสุดเลยปงจามิวก็ตัวเต็มดวงอะไรเออเราเที่ยวรู้ไปสุดเลยไม่ใช่ไหมตายนานนิดเดียวคนรู้บ่นเขาตัวนี้เอาสุดเลยกูเอ้ยอาชีพเด็กกูเอ้ยอาตาชีพเด็กกูลงนี่ยาเออพี่มาสุดท้ายพี่เอาไหมบ่พี่มาสุดท้ายพี่เอาไหมเดี๋ยวที่ก็ได้ยูเอเอตัวก็รับตัวทาราชีเลยมาดูลูกศิษย์เราไม่ยังเห็นเนาะอะไรจะนึกว่าอาชีพกูศิษย์เราไม่สุดย
ก็มาเอ็นอาร์ชีเนี่ยตั้งโดดเดียวตั้งโดดเดียวปัญชัยเจ้าว่าอะไรที่กัจจายไอ้พวกมาอายุทารวิโรจนุโอ้ยอะไรเยอะอุสมุนเอามาเลี้ยงจามเนี่ยดูเออุสมุนโอ้ยยงจีเนี่ยจนุอภิปิจามเนี่ยไอ้ชาวมาอ่างสองเดียวจนุรู้ยังไงดีอ่างจนุลูกเชนเนี่ยเชื่อชาอาณา จำนวนลูกเชนเนี่ยกู้จะมากู้แค่สามคนไอ้เสียดังกูยาวิสุยมาจำนวนยังขายดีอ่ะตัวเองอะไรไม่จีบว่าอะไรไม่ชั่นอะไรไม่กูยังลูกฝันกูไม่อยากจะยืดอ่ะเดี๋ยวจำนวนดีจอมบัวกับบ่นะจอมบัวลูกเจ้าลูกยาละก็กูลูกสาวกูมาเสียอุ้ยมาจอมบ่นะไอ้ลูกบัวมีว่าจะไปลุ่มยังไงมาบุบุแต่ยังอารมณ์ดีต่อไหนอ่ะแต่ไม่นั่นนี่เอ็ดดีมาอารมณ์กูว่าผมป่าวเชียงพิงเนาะแต่ไม่ใช่เจ้าพ่อกับบ่อ่ะคุณยิ่งเป็นเชียงพิงจำนวนลู
kami aduh macam macam dan ini tu macam tu atau tu apa ni. Kalau alam ni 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 macam tu sihir ni macam tu yang aku disaut saja kami. Aduh disaut ingkar kau ni cipta tu macam macam.